အဲ့တော့တည်တံနေထားလို့ရရင်ကောင်းမယ်ဒီတဲ့ချမ်းလေးတွေဒီတဲ့ချမ်းလေးကပိုင်းတော့ဘယ်လိုလဲယူဒီတဲ့ဒီစီလေးရစားချစ်စရာလေးတို့တဲ့ကျဲတဲ့အဆင်ပြေပြေလေးဟိုကဝဲလေးရောဖြစ်နေနော်ဒီလေးဝဲကတော့မြေကြီးမှာထားရင်ဖြစ်နေမှာတို့ရလုံးလုံးမမြတာကလေးလာအဘဟိုမှာသူကနေပူစားလုံနေလို့အဘအိမ်မှာပဲချထားပြီလေချစ်စရာလေးအဘအဘစားတာစားအေးတဲ့နိုင်ပြီလူလူဘူးဘူးပါတယ်ကိုကတတိလေးတတိလေးတတိလေးအေးချစ်ဖို့ကောင်းတာချုံချုံချုံဝင်တော့မယ်သူအိုက်သေးကိုဖုန်းကမှမားရမတက်တာနဲ့အဲ့ကျက်စင်ကြီးပဲဦးရတယ်သူလည်းအေးစေးမနေရုံလေးလည်းကောင်းကောင်းမစားမှာကျက်စင်ကြီးကလာစားချင်နေရမှာကြီးအစားချောက်ကြီးဟေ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 းလူတော်တိုင်းကျက်စင်ရစာကြောက်စာကြောက်တွေထည့်တယ်ဒီလေးကခွက်ထည့်အောင်မထွက်တာဒီစီလေးကခွက်ထည့်အောင်မထွက်တာအခုဒါဒီတပတ်အတွက်ပေါ့နော်လူခဲ့တာနောက်တပတ်ထပ်လာလူမယ်ဘာလို့လဲဆိုတော့မြက်အများကြီးဟိုကအထုံးလိုက်ကြီးအဲ့လိုမျိုးလာတဲ့ခါကျရင်မိုးဆိုတာတွေပိုင်းညာထင်းရတင်းရတာကြွက်တွေကြိုက်မှဆိုးလို့ပေါ့နော်အဲမိုးကြောင့်ခွဲပြီးတော့မှဟိုပါဖြစ်ဟယ်လိုတတိလေးကတည်ပြီးမှတတိလေးကသူကအဲ့အစာခွက်တဲ့မထွက်တော့သူကပူသွားချို့တတိလေးတော့ပြီနော်ပါအဲ့လောက်ဆိုရပြီဟွာအဘတို့ပေးခဲ့ပြီးတော့ပမာဏကိုပြောခဲ့လိုက်အဘဟိုကလေးခက်မှန်းကြီးခက်မှန်းကြီးပမာဏဒီကောင်တနည်းအေးမြေအိမ်နားမှာပဲလူအိတ်တော့မှလားလို့မြေအိမ်နားမှာပဲကိုတို့အစာခွက်တရားမထားတော့အဖနည်းနည်းလေးလေးဟိုသူ့တခြားဖြန့်မေးလိုက်အဲ့ကလေးလေးအရန်စားရင်အစာအရန်ပိတ်သွားအောင်မယ်ကိုအစာချောက်အရန်စားနေတဲ့ကလေးလေးဆိုကြဟိုဝိုင်းတယ်ဟိုချက်စင်ကြီးကတဲမတဲတော့မသိဘူးသူကလည်းစားတယ်တော့ဟာမြက်စားရင်လည်းတေးပေါက်တာဟိုမှာမြက်စားရင်လည်းတေးပေါက်တယ်အော်မရောက်တော့အော်ဟုတ်တယ်မြက်စားရင်လည်းတေးပေါက်ချက်ဒီကုန်းနေပြရမှာလေအေးလေးဒီဟာလေးဗီဒီယိုရိုက်ထားမယ်ဟုတ်တယ်တည်းကြည့်ပါဦးမြေရိုးလေးကြိုက်နေချစ်စရာချစ်စရာလေးငါခိုင်လို့လည်းမရဘူးအစာချောက်ချမယ်နော်အစာချောက်